ဒီဘက်ကပြန်ကြိုးစားပါတယ်အခုကျွန်တော်တို့ဆွေးနွေးနေတာကတော့တခုပြီးတော့တက်မယ်တော့လက်တွေ့မှာဖြစ်နိုင်မယ်ဖြစ်နိုင်ကျွန်တော်တို့ဆွေးနွေးနေကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်စောစောကအပြင်ကတကောင်းကနေပြီးတော့မှနိုင်ငံရေးသဘောတူညီချက်မရဘဲနဲ့တော့ဒီဒီရာပဲပြောပြောအဆက်အစာပဲပြောပြောမဖြစ်နိုင်ဘူးအဲ့တော့ဒေါက်တာနိုင်စွေဦးကပဲကျွန်တော်ပြန်စကြည့်ပါတယ်တက်မလို့ဘက်ကဒီလိုမျိုးတ
ဆုတ်ခွာသွားမယ်ဆိုတဲ့အနေအထားမျိုးရှိပါတယ်။အဲဒါပေမဲ့လည်းဒီအချိန်မှာဘယ်လိုသွားမယ်ဆိုတာလည်းကျွန်တော်လက်ရှိမှာတော့မသိသေးဘူး။နိုင်ငံရေးဆွေးနွေးပွဲတွေကတိုးတက်လာတာနဲ့အများပါတယ်။သဘောတူညီချက်တွေဖြည်းဖြည်းရလာတာနဲ့အများကတော့ဟိုတဖြည်းဖြည်းနိုင်ငံရေးကနေပြောမှဖြစ်ဒီဆုတ်ခွာသွားမယ်လို့ကျွန်တော်အနေနဲ့အမြင်ပါတယ်ပေါ့ဒီအဲကျွန်တော်ဘက်ကဆိုရင်ပြကတော့ကျွန်တော်တို့ကလက်ရှိချိန်မှာကတော့ကျွန်တော်မြင်တာပေါ့နော်ဒီဒိုင်းနာနဲ့ငံအဖွဲ့စည်းတွေကလည်းကြံသေးတယ်ဒါပြင် NCO လက်မှတ်မထိုးသေးရဲ့အဖွဲ့စည်းတွေကလည်းရှိနေသေးတယ်ပေါ့ဒီအဲ့ဒီအတွက်ကြောင့်မို့လို့လက်ရှိချိန်မှာနိုင်ငံရေးမှာဆက်လက်ပါဝင်နေစေဒါဖြစ်တယ်လို့ပဲကျွန်တော်အနေနဲ့ကမြင်ပါတယ်အဲ့တော့အချိန်လေးကပြန်ပြီးတော့မှလဲသွားတာပေါ့လေအဲ့တော့ကိုမင်းစောဦးခင်ဗျတိုင်းနာလက်နက်ကင်တွေဘက်ကပြောနေတဲ့ Federal ပြည်တော်စုတက်မတော့ဒါလည်းတကယ်တမ်းကြတော့ဘယ်လိုပုံစံလဲဆိုတာတက်မလို့ဘက်ကတိခွင့်မရသင့်ဘူးလားဗောလေဒီတိုင်းမှာလက်နက်ကင်ဒီဘက်ကလည်းသူတို့လိုချင်တဲ့ဒီ security system ဘယ်လိုလဲဆိုတဲ့ဟာမျိုးချက်ပြတာမရှိသေးဘူးသူတို့မှလည်းအခုချိန်မှာတကယ်ရှိမှရှိတာလည်းဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟိုနေဆက်မှာရှိတယ်ဝင်လဲကျွန်တော်လည်းပါခဲ့မှုပါတယ်အဲ့ဒီအချိန်တုန်းကနေဆက်ကတိုင်းမှာလက်နက်ကင်စုစုကြတဲ့ဟာတွေက federal ကိစ္စပဲနိုင်ငံကိစ္စပဲဒီကစုစုကြဒီလုံခြုံရေးဆိုင်ရာပြည်ပြောင်းလဲရေးတွေဘယ်လိုလုပ်မလဲဒီDDR ဘလို့လုပ်လဲဆိုတဲ့ကိစ္စတွေကပြောကိုမပြောခဲ့တဲ့ကိစ္စတွေ။အဲအခုဒီငြိမ်းချမ်းရေးဖြစ်စဉ်ဖြစ်လာမှဒီကိစ္စတွေကစပြောရတော့ညာရေးလေးလောက်မှုတွေလောက်ရတဲ့နိုင်ငံတကာခီးကြီးတွေသွားရတဲ့နိုင်ငံတကာပညာရှင်တွေနဲ့အများကြီးဆွေးနွေးမှုတွေလုပ်ရတယ်ပေါ့။အဲတိုင်းရင်းသားလက်နက်ကိုင်တွေထဲမှာလည်းတချို့သဘောထားလေးတွေကွဲကြတဲ့ဟာတွေရှိတယ်။လက်ရှိဖြစ်နေတဲ့အခင်းချင်းကဘယ်စနစ်နဲ့သွားမလဲဘလို့ပုံစံမျိုးနဲ့ဖြစ်မလဲဆိုတဲ့ဟာကိုဆွေးနွေးနိုင်တဲ့အဆင့်မှမရှိသေးဘူးဆိုတာအဲ့ proposal တွေကစပွဲပေါ်မရောက်လာသေးဘူးချိန်အတမ်ဘရိုလေကျွန်တော်တို့မေးကြတမ်ဘရိုကကတမ်ဘရိုအနေနဲ့ရောဘယ်လိုမျိုးပုံစံမျိုးနဲ့ဆိုရင်ဟလာတိုင်းသားလက်နက်ကိုင်ဒီပြောတဲ့အချက်လက်ကိုလက်ခံနေတဲ့ဆိုတမ်ဘရိုဘက်ကလည်းဘာမှသူတို့ဘက်ကသဘောပေါက်တင်ပြတာမရှိဘူးအဲ့လိုအနေထားမှာတော့ကျွန်တော်တို့ကဆူလီယာတော့နည်းနည်းလေးခက်တယ်အဲ့ဒါကိုကျွန်တော်တို့ကကြော်လွားနိုင်ဖို့ဆိုလို့ရှိရင်ဒီတမ်ဘရိုဘက်ကပါတဲ့သူတွေကိုတိုင်းသားလက်နက်ကိုင်ဘက်ကပါတဲ့သူတွေကိုဒီပညာရေးပိုင်းဆိုင်ကျွမ်းကျင်တဲ့သူတွေရောစုဖွဲ့ပြီးတော့အမြဲတမ်းထိုင်ပြီးတော့ကျွန်တော်တို့လက်နဲ့ချီပြီးတော့technical way ဆွေးနွေးမှုတွေလုပ်မှာပဲကျွန်တော်တို့ကဒီပုံစံတစ်ခုကိုကျွန်တော်ပြောဟိုဘက်ကတင်တဲ့ပုံစံတစ်ဘက်ကတင်တဲ့ပုံစံအဲ့ဒါလေးကိုရထွက်လာတော့ကျွန်တော်လုပ်လို့ရတယ်အဲ့ဒီပုံစံလေးမထွက်ဘဲနဲ့ဒါရိုက်ကြည့်ဖို့ဆိုတာတော့ကျွန်တော်ခက်ဟုတ်အဲ့တော့ဒီမှာလဲဒေါက်တာဆလိုင်းချင်းမျိုးသားတက်ဦးကလည်းရှိနေတော့ကျွန်တော်ဒေါက်တာဆလိုင်းကိုတက်တဲ့ပဲမေးကြည့်ချင်တာကချင်းမျိုးသားတက်ဦးအနေနဲ့စဉ်းစားရတဲ့ model များရှိသလားအဖွဲ့အစည်းတစ်ခုချင်းနေတဲ့ဒီဟာတွေကိုကျွန်တော်တို့အကျိုးမစဉ်းစားဘဲနဲ့ကျွန်တော်တို့ EO တွေအားလုံးစုပေါင်းပြီးတော့စဉ်းစားပြီးတော့ policy တစ်ခုပေါ်မှာအတူတူပဲရက်ဒီတာမျိုးကတင့်တော်တယ်ဆိုတဲ့အမည်မျိုးကျွန်တော်တို့မှာရှိပါတယ်ပြီးတော့ခုနဒေါက်တာမင်းစောဦးပြောတာကိုကျွန်တော်တူထဲမင်းကျွန်တော်တို့ဖက်အကောင့်ဖက်ကကြည့်နေကြတော့ဒါမျိုးကလည်းဖြစ်နိုင်ပါတယ်သို့တော့ဒီလိုဖြစ်နိုင်ဖို့အတွက်ကဘာကြီးကြီးလဲဆိုတော့စောစောကကျွန်တော်ပြောတဲ့နိုင်ငံကြီးပိုင်းဆိုင်ရာဒီမိုကရေစီချီခံမှုရမယ်ဆိုကဲဒီချီခံမှုကိုကျွန်တော်တို့ဘယ်လိုကောင်းထင်ပေါ့ဒီလိုကောင်းထင်ဖို့ဖို့အတွက်ကကျွန်တော်တို့နှစ်ဖက်တိုင်းပြင်ပြီးတော့မှဖွဲ့ဖွဲ့မလားนี่ปัญญาอย่างอดุตกว่าเล่ลามล่ะปิ่นปากกับปัญญาชินတွေကိုလေးခေါ်နိုင်ငံတကာတွေ့ကြုံတွေကိုလေးကျွန်တော်တို့ကြည့်ပြီးတော့ပုံစံတူတစ်ခုဖြစ်အောင်ကျွန်တော်တို့อดุตกว่าဖော်ထုတ်လဲလို့ရှိရင်လည်းပဲခုနအစိုးထဲကကောင်းနေလေထွက်လာပါတယ်ဟုတ်ကဲ့ဆရာမတို့ပေါ့လေဒေါ်စောမြတ်ဆန်လေးတို့တက်အနေနဲ့ခါကြတော့ဘယ်လိုမျှော်မှန်းချက်ထားသလဲဟိုတိုင်းရင်းသားနက်နက်ကန်ဒေါ်လာရဲ့အဖွဲ့အစည်းတွေပါလုံးဝမရှိဘူးဆိုတာမျိုးကတော့မဟုတ်သလိုအဲ့မတော်ဘက်မှာလည်းလုံးဝမစင်စားသေးဘူးဆိုတာမျိုးကတော့မဟုတ်နိုင်ဘူးလို့ပဲကျမအနေနဲ့အနေငယ်ဖြည့်ဆွဲဆွေးနွေးချင်ပါတယ်ကိုယ့်ရဲ့မူသူ့ရဲ့မူဆိုတာကိုစပွဲခုံကိုရအောင်တော့ဆမပြကြသေးဘူးကိုယ့်ဟာကိုဆုပ်ကင်ထားကြစေဖြစ်တယ်လို့ပဲကျမသုံးသပ်ပါတယ်နိုင်ငံရေးဆွေးနွေးချက်တွေနဲ့အညီအခုက parallel သွားမယ်ဆွေးနွေးပွဲတွေက UPDJC တို့ GMC တို့နဲ့တူ parallel သွားမယ်ဆိုပြီးတော့မှလည်းကျမတို့ဘက်ကပြင်ဆင်နေကြတာတွေရှိပါတယ်ကြိုးပမ်းနေကြတာတွေရှိတယ်ဒါပေမဲ့တိုင်းရင်းသားဆေဖွဲ့ပြင်လက်မှတ်မထိုးရသေးတဲ့ပုဂ္ဂိုလ်တွေနဲ့ပါအားလုံးစဉ်းစားမယ့်ချက်တွေရှိတယ်ဆိုတော့ဒီအချက်တွေပို့ပြီးတော့မှအရှင်ဟုံးကောင်းကောင်းနဲ့များဆန္ဒဖို့အတွက်ဆိုလို့ရှိရင်အချက်တစ်ခုကိုအလုံးလုံးပို့လို့တယ်လို့ကျွန်မထင်တယ်အဲ့ဒါပါလဲဆိုလို့ရှိရင်တနိုင်ငံလုံးမှာလုံးဝသနက်သန်လေးစဉ်းနိုင်တဲ့အချက်တစ်ခုကိုတော့
ဒီလိုမျိုးကတော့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 ဒီလိုမျို
ကျွန်တော်တို့ကလည်းဒီကနေ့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 ကျွန်တော်တို့ကလ
နေပြီးပဲထုတ်ယူဖို့မော်ဒယ်များရှိနိုင်မလားဗောလေဥမာကျွန်တော်တို့ဝါနဲ့တက်နဲ့ဆက်ဆံရေးပုံစံကိုယူမှာလားကချင်နဲ့တက်နဲ့ဆက်ဆံရေးပုံစံယူမှာလားကရင်နဲ့တက်နဲ့ဆက်ဆံရေးပုံစံယူမှာလားဘယ်လိုစဉ်းစားမိရောရှိပါလဲအဲ့တော့နိုင်ငံရေးပြဿနာမှာအခုကျွန်တော်တို့ကလမ်းစာပေါ်ပြီလို့ပြောနေတဲ့ဒီနယ်ဒီအခြေခံဥပဒေပေါ့ရေးဆွဲရေးရသွားယုံနဲ့ပြဿနာဖြေရှင်းနိုင်မလားဆိုအဲ့ဒါမဖြေရှင်းနိုင်သေးဘူးလို့ကျွန်တော်တို့မြင်တယ်ဗျတကယ်တမ်းကကျွန်တော်တို့ကပြည်တော်စုပုံစံကိုပြည့်ပြည့်စုံစုံပြန်စဉ်းစားမှရမှာဆိုတော့ပြည်နယ်တွေမှာဘယ်ပြဿနာတွေကိုဥပဒေရေးဆွဲခွင့်ရှိမှာလဲပြည်တော်စုမှာဘယ်ကိစ္စတွေကိုဥပဒေရေးဆွဲခွင့်ရှိမှာလဲပြည်နယ်နဲ့ပြည်တော်စုပေါင်းပြီးတော့ဘယ်ကိစ္စတွေဥပဒေရေးဆွဲခွင့်ရှိမလဲဆိုတာကိုကျွန်တော်တို့ကအဲ့ဒါရှင်းလင်းအောင်လုပ်ဖို့လိုတယ်အဲ့ဒါအပြင်ကို2800ဆိုလို့ရှိရင်ပြည်နယ်ခုနှစ်ခုဒီခုနှစ်ခုကိုကျွန်တော်တို့ကဟိုအမျိုးသားလွှတ်တော်မှာ12ယောက်စီပေးထားတဲ့ခါကျတော့တိုင်းခုနှစ်တိုင်းနဲ့ရှင်းလိုက်ရင်ဗမာတွေက9တိုင်းယူထားတယ်ဗမာ84နေရာရှိပြီတိုင်းရင်းသားတွေက9နေရာစီပဲရတယ်ဆိုတဲ့အမြင်မျိုးလေးရှိတယ်ဒီအခြေခံမှာကျွန်တော်တို့က10ပြည်နယ်တို့12ပြည်နယ်တို့တောင်းဆိုတာရှိတယ်အဲ့တော့ပြည်နယ်ပုံစံနဲ့ပတ်သက်လို့လည်းကျွန်တော်တို့ကပြန်စဉ်းစားဖို့လိုလာတယ်အဲ့တော့ခုနကဝါတို့လိုတန်းတို့ပို့တို့ပေါ့နော်ပြည်နယ်တောင်းတဲ့ဟိုဖွဲ့စည်းတွေလည်းရှိတယ်အဲ့တော့ပြည်နယ်အသစ်တွေဖွဲ့စည်းဖို့လိုမလားဆိုတဲ့ဟာကိုလည်းကျွန်တော်စဉ်းစားဖို့လိုတယ်။နောက်တစ်ခုကကျွန်တော်ပြည်တော်စုဆိုတဲ့နေရာမှာဟိုပြည်နယ်တစ်ခုမှာပေါ့ဗျာအဲ့နိုင်ငံရေးပါတီပဲထပါတော့အဲ့နိုင်ငံရေးပါတီအဲ့ပြည်နယ်မှာအကုန်နိုင်အောင်သူကပြည်တော်စုအစိုးရဖွဲ့ဖွဲ့နိုင်တဲ့အနေအထားမရှိဘူး။ပြည်တော်စုအစိုးရတဲ့ပါနိုင်တဲ့နေလမ်းမရှိဘူး။အဲ့ဒါနဲ့ပတ်သက်ဘယ်လိုလမ်းဖွင့်ပေးမလဲဆိုတာကျွန်တော်ကစဉ်းစားဖို့လိုတယ်။ဆိုလိုတာကပြည်တော်စုတစ်ခုလုံးနဲ့ပတ်သက်တဲ့ပုံစံကိုကျွန်တော်တို့ကဆွေးနွေးဖြေရှင်းနိုင်တယ်ဆိုမှသာလျှင်ခုနလက်နက်ကင်တက်ဖွဲ့ပြဿနာကိုအဲ့အောက်မှာခါလေတဖြည်းဖြည်းချင်းဖြစ်ရှင်းသွားလို့ရမယ်လို့ထင်တယ်။ဒီစနစ်တာဆွေးနွေးတဲ့အခါကိုကျွန်တော်ကြည့်တဲ့အခါမှာတိုင်းရင်းသားတွေစဉ်းစားတဲ့အခြေခံနဲ့အစိုးရနဲ့တက်မလို့စဉ်းစားတဲ့အခြေခံကမှတ်ချက်မှာအခြေခံမတူဘူးလို့ကျွန်တော်ကမြင်တယ်။ပထမအချက်ပြောမယ်ဆိုလို့ရှိရင်တိုင်းရင်းသားတွေဘက်ကစဉ်းစားတာဒီယနေ့ပြည်တော်စုဆိုတာဒီ58ဒီပင်လုံစာချုပ်အခြေခံကဖြစ်လာတဲ့ပြည်တော်စုဖြစ်တယ်။အဲ့ပင်လုံစာချုပ်ကသောတူညီချက်ဒီဂရီကုတ်ဒီအခြေခံဘောကစဉ်းစားဒီပြည်အောင်စုပြဿနာကိုဖြေရှင်းဖို့သူတို့စဉ်းစားတယ်အစိုးရနဲ့တက်မတော်ဘက်ကတော့ဒီ50ခွန်ကခင်မမီတော့ဘူးဆိုလိုတာပေါ့ဗျာ50ခွန်မှာကျွန်တော်တို့ဖွဲ့ထွေးရေးလိုပါလို့ပါတာကိုဒါကိုသဘောကျဖို့မရပါဘူးအဲ့ဒီအခြေခံဘောမှာဒီနေ့အခြေအနေနဲ့ကန့်ညီတဲ့ပြည်အောင်စုပုံစံဘက်ကစဉ်းစားမယ်ဆိုတဲ့နိုင်ငံရေးကစဉ်းစားတယ်ဒုတိယအချက်ကွဲလွဲတာကတိုင်းသားတွေဘက်ကကိုပိုင်ပြဋ္ဌာန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်ဒန်းတူရေးဒီအခြေခံဘောကပြဿနာဖြေရှင်းဖို့စဉ်းစားတယ်အစိုးရနဲ့တက်မတော်ဘက်ကဘိုးချုပ်ကံမှုရှော့ချတဲ့ပုံစံဘက်ကစဉ်းစားတယ်။အဲ့တော့ကျွန်တော်ကပြောတဲ့လက်နက်ကင်တက်ပြဿနာကိုဖြေရှင်းဖို့ဆိုလို့ရှိရင်ကျွန်တော်တို့ပြည်တော်စုနဲ့ပတ်သက်တဲ့ပြည်ပြည့်စုံတဲ့ပုံစံတစ်ခုကိုကျွန်တော်တို့ကဖြေရှင်းနိုင်မှသာလေကျွန်တော်တို့ဒီလက်နက်ကင်တက်ပြဿနာကိုဖြေရှင်းနိုင်လိမ့်မယ်လို့ထင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။အခုကတော့ကျွန်တော်တို့နောက်ဆုံးညီကုန်းချုပ်မယ့်အပိုင်းဖြစ်တဲ့အတွက်ကြောင့်မို့လို့တခုတည်းသောတက်မတော်လက်တွေ့ဖြစ်နိုင်သလားမဖြစ်နိုင်သလားဆိုတဲ့အပေါ်မှာဆွေးနွေးပေးစီချင်ပါတယ်။အဲ့တော့ဒေါက်တာစလိုင်းကနေပြီးတော့မှစာပြီးညီကုန်းချုပ်ပေးပါခင်ဗျာပြည်ထောင်စုဖွဲ့စည်းမှုပုံဘယ်လိုသွားမလဲဒီမိုကရေစီဖွဲ့စည်းမှုပုံနဲ့ဘယ်လိုသွားမလဲဆိုတဲ့ဟာတွေကအင်မတန်မှကြေပြန့်တဲ့ကိစ္စဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဖက်ဒရယ်စနစ်နဲ့သွားမယ်ဆိုလို့ရှိရင်လည်းပြည်နယ်ဖွဲ့စည်းပုံချိန်ထားဥပဒေကအရေးကြီးတဲ့အကြောင်းအရာတွေမှာတကယ်အရေးကြီးတဲ့ချက်ဖြစ်တယ်ဆိုတော့ကျွန်တော်ပြောထားတာဟုတ်တော့ဒီဟာထက်ဆက်ဆက်ပြီးတော့ကျွန်တော်တို့စဉ်းစားဖို့လိုတာပြည်ထောင်စုနဲ့ပြည်နယ်ကြားမှာအာဏာခွဲဝေရေးပထမအနေနဲ့စဉ်းစားဖို့လိုတယ်အဲ့ဒါကိုပြီးခဲ့တဲ့ညီလာခံမှာဒီချက်ကိုကျွန်တော်တို့နေနဲ့သဘောတူနိုင်တယ်။ဆိုတော့ကျွန်တော်တို့နိုင်ငံရေးဆွေးနွေးမှုကဏ္ဍမှာလည်းပဲပြီးခဲ့တဲ့ပွဲတွေမှာတခါတလေတော့အတိတ်ပဲကဒူဒလူလူရှိတယ်၊ဥတီချက်ဒူဒလူလူရှိတယ်ဆိုပေမဲ့ကျွန်တော်ဆွေးနွေးပွဲတွေစကလုံးပေါ်မှာကျွန်တော်တို့အရင်ခုဖြစ်ရတဲ့ကျွန်တော်တို့ဒီချင်းကိုရောက်ခဲ့တာအခဏခဏတွေ့ရတယ်။စီလေးလုံးအကြီးတော်ပုံမတိုင်ခင်ချီကျွန်တော်တို့ချင်းပြည်နေမှာအစိုးရတပ်မှတိုင်ရင်တရင်မှမရှိဘူး။အခုကတိုင်ရင်ဆက်နေရင်လောက်ရှိလာတယ်။အဲ့ဒီအပြင်ကိုကျွန်တော်တို့ BGF ပ
Oraka Fosue, Piro Pidusi to it. You know, time be the cool long good, see in Arnett, one more Pontano, Pinnage, or that's another Tungtano Yaba. Then Yabin Biomes in Tongu at Tosin Nigadea. The Nate teacher not to time be a nine and ye in Jim who are Babo much under days ago. See what I would cheat and don't hang in Jim who do pin. Through Ada and the Pesaloma, the Lubejan of Gitwala, Pippa. Through a dab, democracy go a cheek and then hang in Jim. Kuma, as you track us up, the gate a pinunu lebe pibade. You go away and a cabby lady. So, the editor John, democracy in Jim Hubulation or the Pema, in our GR, Lutunale or PP and Jinja or Pema song, you in the Pema, she was that which she can there. Then I in Jim would PP so chapel, the illusion of their body. Okay, Jesuit Maricna. Tosomia as a name, Nigon Josega, Piovo, Chiparicna. I read a cuckoo or the matter of below web job, the matter of Yashi Labby. အနေချင်းရွေးလာတဲ့ဆိုတာတော့ဘယ်သူမှငင်းလို့ရမှာလည်းမဟုတ်ပါဘူးကျမတို့ဒီနိုင်ငံရေးအခြေခံမှုတွေရလာပြီးတော့မှပြည်ထောင်စုကိုဖွဲ့စည်းဖို့အတွက်ကြိုးပမ်းလာတဲ့အခါမှာပြည်ပြောင်းလဲရေးတွေပေါ့အများကြီးကျမတို့စင်စင်တစင်စင်လောက်လာရင်းနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတော့ပြည်ထောင်စုဒီစားရေးဖြစ်တဲ့ decentralized ကြီးရဲ့အတွက်ကျမတို့မဟုတ်ဘူးဘ호ရှုပ်ကံမှုချွတ်ချာရေးမဟုတ်ဘူးပေါ့နောက်တစ်ခုကအရင်ကဒေါက်တာလျံပြောခဲ့တဲ့စကားတွေမှာဆိုလို့ရှိရင်တနက်ကန်တိုင်းရင်အကြောင်းတွေကိုပြောခဲ့တာပေါ့ဒီနေ့အရှင်ခါမှာတနက်ကန်တိုင်းရင်လို့သုံးမလားဒါမှမဟုတ်ပြည်နယ်လုံခြုံရေးတပ်ပြည်နယ်တပ်လို့သုံးမလားဆိုတော့ဝေါ်ဟာရတွေကကျမတို့အတူတူထိုင်ပြီးတော့ဆွေးနွေးလာတဲ့အခါမှာစကားလုံးတွေကအဖြေထ
station di long ane account the policy di long jong ye kaisa ga lo account the po bin le chan tha ke lo ya me kaisa ma hok u so la ba be jama to to chin chin swin ni chin ba de pyo chin ba de a lo dr min so u naw song ni gung chou pyo bi ba khnya long jong ye kan na ko jano a phi thwa ko jano su ni ma solution ye long jong ye kan na su ni de ha da ja ma be ha la naing ga ye su ni mwe ya ya de ya la di po ma le a mya yi a chi kha lai အဲ့တော့ကျွန်တော်တို့ကနှစ်ခုစဉ်းစားပါဘူးတစ်ခုကကျတော့အကောင့်ထဲဘူးအပိုင်းပါအဖယ်ကိစ္စတွေအရင်ဆုံးအောင်မြင်မှသဘောတူလက်ခံမှတကိစ္စအကောင့်ထဲပုံမဲ့ဆိုတဲ့ခံယူတရားတော့ sequence ပေါ့နော်နောက်ဆုံးအနေနဲ့ကတော့ကျွန်တော်ပြောလို့တာကတော့မြမပြည်ရဲ့လုံခြုံရေးကဏ္ဍပြည်ပြောင်းလဲမှုငြိမ်းချမ်းရေးဆိုင်ရာပေါ့နော်လုံခြုံရေးဆိုင်ရာပြန်လဲပေါင်းစည်းရေးကိုကျွန်တော်စဉ်းစားမယ်ဆိုရင်ပြိပကစီးပွားရေးကိုလည်းကျွန်တော်စဉ်းစားဖို့လိုပါလိမ့်မယ်သူသဖြင့်မူရစီပွားပြဿနာဒီကစဉ်းစားဖို့လိုပါလိမ့်မယ်ကျွန်တော်တို့ရဲ့မျိုးဆက်တက်တီအတွက်ဒီမူရစီပွားပြဿနာကိုလည်းဘယ်လိ
Okay, Dr. Nai Swee Woo, then General Ni Gong Chok, Pyo Pi Ba Khmyar.အဲ့တော့လက်နက်ကင်တိုက်ဆရာမလိုပဲနဲ့တိုင်းရင်းသားအခွင့်အရေးပေးရင်ရော
ဆိုလိုတာကဟိုကျွန်တော်တို့တစ်ခါကဆွန်းနေနေတဲ့အချိန်မှာတစ်ခါလည်းခွင့်ပေးနေလို့လုပ်ရဗျခုလက်နက်ကင်တက်เสียမလို့ဘဲနဲ့အတိုင်းသားခွင့်ရပါတယ်ဆိုတဲ့အချိန်ကြီးဒီကိုကျွန်တော်တို့ဖန်တီးပေးနိုင်မှလားလीဒီတိုင်းသားလက်နက်ကင်ပြဿနာကိုကျွန်တော်ဖြေရှင်းပေးနိုင်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျနောက်ဆုံးကတော့ကျွန်တော်တို့ကတ်တုံးဆရာကတ်တုံးကျွန်တော်တို့ဆွေးန
့ဆွေးနွေးခဲ့တာကတော့လုံခြုံရေးကဏ္ဍပြန်လည်ပေါင်းစည်ရေးတခုထိသောတက်မတော့မြန်မာပြည်ငင်းရေးလုပ်ငန်းစဉ်မှာအခက်အခဲဆုံးအပိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီကနေ့ပြီးတော့မှကျွန်တော်တို့ပြည်သက်အတွက်စဉ်းစားစရာလည်းရမယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ဒီနေ့ DBB debate အစီအစဉ်ကိုဒီမှာပဲကျွန်တော်ညီကုန်းချုပ်ပါမယ်ခင်ဗျကျွန်တော်နေသိင်းကြီးပါခင်ဗျ